အားလုံးမင်္ဂလာပါဗျဒီဗီဒီယိုလေးကကြတော့ကျွန်တော်တို့ Microsoft Word နဲ့ဇာတ်ထည့်သွင်းမှုထည့်သွင်းနည်းတွေဇာတ်နဲ့ပတ်သက်ပြီးတော့ပြင်ဆင်မှုအပိုင်းလေးတွေကိုကျွန်တော်ပြောပြပေးမယ်ပေါ့နော်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့က table ထည့်သွင်းနည်းပေါ့နော် table ထည့်သွင်းနည်းကျွန်တော်နံပါတ်1အနေနဲ့Okay Microsoft မှာကျွန်တော်တို့ table ထည့်သွင်းမယ်ပေါ့ဆိုတော့ my table ဘယ်လိုကျွန်တော်တို့ထည့်သွင်းမလဲဆိုရင်အပေါ်မှာကျွန်တော်တို့ home တို့ insert တို့ design တို့ layout တို့စသဖြင့် tab တွေရှိမယ်ပေါ့နော်ဆိုတော့အဲ့နေရာမှာကျွန်တော်တို့ဒီ insert ဆိုတဲ့ tab ထဲကိုကျွန်တော်တို့သွားမယ် insert tab ထဲမှာကျွန်တော်တို့ဒီသူ့ရဲ့အောက်ဘက်မှာပဲ table ဆိုတာရှိတယ်ဒီ table လေးကျွန်တော်တစ်ချက်နှိပ်မယ်ဗျာနော်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီအလယ်နားလောက်မှာ insert table ဆိုတာရှိတယ်ဆိုတော့ဒီ insert table လေးကျွန်တော်တစ်ချက်နှိပ်မယ်ဗျာဆိုတော့အဲ့နေရာမှာကျွန်တော်တို့ဘာရိုက်ထည့်ရမလဲဆိုရင် number of column ရှိတယ် number of row ဆိုတာရှိတယ်ကျွန်တော်တို့ဇာတ်တစ်ခုမှာဆိုရင်သူက column နဲ့ row ရှိတယ်ပေါ့နော်ဆိုတော့ column ရေအတွက်ဘယ်လောက်လဲကိုရိုက်မဲ့စာလေးอ่ะဟုတ်ပြီနော်နောက်တစ်ခုက row ရေအတွက်ဘယ်လောက်လဲပေါ့ကိုလိုအပ်တဲ့အတိုင်းဒီမှာပြင်ပေးလိုက်ရုံပဲ example အနေနဲ့ကျွန်တော်ဒီနေရာမှာဆိုတော့ number of column ကိုကျွန်တော်9လို့ပြင်လိုက်မယ် number of column ကို9လို့ပြင်လိုက်မယ် number of row ကျတော့ကျွန်တော်ဥမာ6 row လို့ကျွန်တော်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ6လို့ကျွန်တော်ပြင်လိုက်မယ်ပြီးလို့ရှိရင်တော့ဒီအောက်ဘက်မှာကျွန်တော်လောလောဆယ်ဘာမှတော့မယူသူပါတဲ့အတိုင်းပဲပေါ့နော်ဒီတိုင်းပဲထားလိုက်မယ်ဒါဆိုရင်ကျွန်တော် okay တစ်ချက်နှိပ်မယ်ဆိုတော့ခုနကကျွန်တော်တို့ပြောလိုက်တဲ့9 column နဲ့ကျွန်တော်တို့6 row ပေါ့နော်ဆိုတော့ဒါဒီ table တစ်ခုကျွန်တော်တို့ရလာလိမ့်မယ်ဗျဆိုတော့ဒါလေးကိုကျွန်တော်တစ်ချက်လေ့လာကြည့်အောင်9 row 9 row လို့ကျွန်တော်တို့ပြောခဲ့ရဖြစ်တဲ့ဒီမှာကျွန်တော်တို့စာရေးလို့ရတဲ့နေရာဒီမြင်ရနှစ်ကြောင်းကြားထဲမှာတစ်ခုပေါ့နော်ဒါဆိုတစ်နေရာနှစ်နေရာသုံးနေရာလေးနေရာငါးနေရာ6 8 9ဒါဆိုရင်ကျွန်တော်ဒီ column ဒီလို6ခုရှိမယ်ပေါ့နော် column 6ခုရှိမယ်ဒါကကျွန်တော်တို့ column ကိုပြောတာပါနောက်တစ်ခုကကျွန်တော် row ခုန6လို့ပြောခဲ့တာเนาะဒါ6 row လို့ကျွန်တော်ပြောခဲ့အဲ့အတွက်ကိုဒီမှာ1တန်း2တန်း3တန်း4တန်း5တန်း6တန်းဟုတ်ပြီအဲ့နေရာမှာစပြီးတော့မှဒီ beginner အတွက်ပေါ့နော်တင်းနေလေးမတက်တာဘာတွေမတက်လဲဆိုတော့ဒီ column row တွေ column တွေရည်တွက်တဲ့နေရာမှာမတက်တယ်ပေါ့ဒါကျွန်တော်တို့တွေ့ဘူးတော့ကြုံဘူးတော့ပြောပြအောင်နော်ဆိုတော့ဘယ်လိုနေမားလဲဆိုရင် तू ကဒီမြင်းကြောင်သူတို့ရှိတယ်ဗျာနော်မြင်းကြောင်တစ်ကြောင်နှစ်ကြောင်သုံးကြောင်လေးကြောင်ငါးကြောင်6 8 9 10မြင်းကြောင်10ဆိုပြီးတော့ तू ကဥပမာ9 row ဆိုရင်မြင်းကြောင်9ကြောင်ပဲရှိရမယ်နောက်ခါကျတော့ဥပမာsorry ဒီမှာပေါ့နော် column အကြောင်းပြောတာ10 column ဆိုရင် तू မြင်းကြောင်10ကြောင်ပဲရှိရမယ်အဲ့လိုမျိုးတွက်တာပေါ့နော်မားတက်တယ်ဆိုတော့ဒါအဲ့လိုကျွန်တော်တို့တွက်လို့မရဘူးဘယ်လိုပဲကျွန်တော်တို့မှတ်ရလဲဆိုရင် तूစာရေးလို့ရတဲ့နေရာလို့ကျွန်တော်တို့မှတ်လိုက်လို့ရှိရင်ပို့လွယ်မယ်ဗျာနော်ဆိုတော့ဘယ်လိုမျိုးလဲဆိုရင်အခုဒီမြင်းကြောင်နှစ်ကြောင်ဒီမြင်းနိုင်နှစ်တိုင်ကြားထဲမှာဆိုရင် तू ကစာဒီဥမာဒီကောင်နဲ့ဒီကောင်ကြားထဲမှာပဲစာရေးလို့ရလေအဲ့အတွက်ကို तू ကဒီတနေရာကိုကျွန်တော်တို့တတိုင်လို့သတ်မှတ်တာဆိုတော့ပြောချင်တာတတိုင်ဆိုရင်မြင်းကြောင်နှစ်ကြောင်ရှိရမယ်အဲ့တော့9တိုင်ဆိုရင်မြင်းကြောင်10ကြောင်ရှိရမယ်အဲ့လိုမျိုးလေးကျွန်တော်တို့ဒါအလွယ်မှတ်လို့ရအောင်နော်တော့အတန်းလဲအဲ့အတိုင်းပဲအတန်းလဲအပုံစံအတိုင်းပါပဲဗျာနော်ခုနကျွန်တော်တို့ခေါ်တာဒီ6တန်းဆိုရင်တော့မြင်ရအဖြစ်ကျွန်တော်တို့ရှိမယ်ဆိုရင်9ကြောင်းရှိမယ်အဲ့မျိုးရှိအောင်နော်โอเคဒါကကျွန်တော်တို့ဒီမှာဒီ table တစ်ခုကျွန်တော်ဘယ်လိုထည့်သွင်းမလဲပြီးလို့ရှိရင် row တွေ column တွေကျွန်တော်တို့ဘယ်လိုတွက်မလဲဆိုတာလေးကိုကျွန်တော်ပြပြသွားတာပါဗျနောက်တစ်ခုအနေနဲ့ကျွန်တော်တို့ဘာတွေထပ်ပြောမလဲဆိုတော့ဒီ row တွေ column တွေကိုအကျဉ်းချဲလုပ်တဲ့ပုံစံလေးပေါ့နော်အဲ့ဒါလေးကျွန်တော်ပြပြပေးမယ်ဗျအဲ့တော့အဲ့နေရာမှာOkay row နဲ့ column နဲ့ကျွန်တော်တို့အကျဉ်းကျယ်ပြင်မယ်ပေါ့ဆိုတော့ဘယ်လိုပြင်မလဲဆိုရင်ကျွန်တော်တို့ဒီမှာအခု row ဒီ sorry column လေးကိုကျွန်တော်အရင်ဆုံးပြင်ပြမယ်ပေါ့နော် column ကိုကျွန်တော်အရင်ဆုံးပြင်မယ်အခုဒီမှာသူချပေးတဲ့ column တွေကကျတော့တစ် column ကျွန်တော်တို့တန်ဖိုးချင်းအတူတူပဲအညီမျှပဲပေါ့နော်ဆိုတော့အဲ့ဟာကိုကျွန်တော်တို့အကျဉ်းကျယ်လေးပြင်မယ်ဆိုတော့အခုဒီ column ပေါ့နော်ဒါလေးကိုကျွန်တော်နည်းနည်းလေးကျင်းကျင်တယ်ဟုတ်ပြီနော်ကျင်းကျင်တယ်ဖြစ်တဲ့အတွက်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်ဒီမြင်းတန်လေးကိုကျွန်တော်မြားတင်လိုက်မယ်ဗျအဲ့မြင်းတန်လေးကိုကျွန်တော်မြားတင်လိုက်လို့ရှိရင် तू က double sided arrow လေးပေါ်လာလိမ့်မယ် तू နှစ်ဖက်ပြတဲ့မြားလေးပေါ်မယ်ပေါ့နော်ဒါလေးကိုကျွန်တော်တို့အဲ့လိုလေးပေါ်ပြီးဆိုရင်ကျွန်တော် mouse လေးနဲ့ကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်တော့ကိုကျင်းကျင်တဲ့ဘက်ကိုဆွဲချပါလိမ့်ဗျmouse လေးကိုကျွန်တော်နှိပ်ထားပေးရတယ်ပေါ့နော်ကျင်းကျင်တဲ့ဘက်ကိုကျွန်တော်ဆွဲချလိုက်သွားမယ်ဆိုတော့ကိုလိုချင်တဲ့ပုံစံရပြီဆိုရင် mouse ကိုလွတ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီကနေရှိတဲ့ဟာဒီဘက်ကိုရွှေ့လိုက်တာဖြစ်တဲ့အတွက်ကျင်းသွားပြီဒါပေမဲ့ရွှေ့တဲ့နေရာမှာကျွန်တော်ဒီထားမှာအဲ့မြင်းတိုင်းကိုကျွန်တော်တင်လိုက်လို့ရှိရင်သူကဒီလို double sided arrow လေးပေါ်နေရမယ်အဲ့တော့မှကျွန်တော်နှိပ်ပြီးတော့မှရွှေ့လို့ရမယ်ဗျအဲ့တော့ဒီဘက်ကဟာလည်းအတိုင်းပဲကျွန်တော်တို့ပြင်ခြင်းသလိုဒီလိုတွေကျွန်တော်တို့ပြင်လို့ရတယ်ဒါဆိုရင် column တွေကိုအချင်းချင်းပြင်တာလေးကိုသိတော့မယ်ပေါ့နော်တကယ်လို့ကိုက row ကိုအချင်းချင်းပြင်မယ်ဆိုရင်လည်းအပုံစံအတိုင်းပါပဲဗျ
အဲ့တော့ဒါလေးကိုကျွန်တော်ဒီမှာဒီလိုလေးနှိပ်ပြီးတော့ကျင်းတဲ့ကျေတာလေးကျွန်တော်တို့လုပ်လို့ရပါဘောနော်ဒါကကျွန်တော်တို့လိုအပ်တဲ့ပုံစံအတိုင်းကိုပြင်တာပေါ့နော်ဥပမာတန်ဖိုးအတိအကျမရှိဘူးကိုအမြင်နဲ့ကျွန်တော်နှိပ်ပြီးတော့မှဆွဲရွှေ့လိုက်တာပေါ့နော်ဒါလေးကကျွန်တော်တို့ row တွေ column တွေကိုအချင်းကျယ်လုပ်တဲ့အပိုင်းလေးပေါ့โอเคဒါဆိုရင်တော့ခုနကကျွန်တော်တို့ဒီမှာကိုအမြင်ရပါတော့လိုအပ်တယ်လို့ကျွန်တော်တို့ဒါဆွဲပြီးတော့မှရွှေ့တာပေါ့ဒါကတော့တန်ဖိုးမတူဘူးတမတ်ချက်မရှိဘူးကိုကြိုက်တယ်လို့ရွှေ့တာဒီတစ်ခါကျတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒီ table တွေကိုတန်ဖိုးအညီပေါ့နော်အကွက်တွေကိုတန်ဖိုးအညီပေးပြီးတော့မှအချင်းအကျယ်ပြင်မယ်ပေါ့ဆိုတော့အဲ့ဒါလေးကကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုရင်ဥပမာကျွန်တော်ဒါလေးကိုဒီမှာချဲ့ထားတာเนาะဒီဇရာလေးဒီအတန်းလေးကိုကျွန်တော်ကချဲ့ထားတယ်ပေါ့နော်ဆိုတော့ဒီအောက်ကဟာလေးကဒါ normal သူချပေးထားတဲ့ပုံစံတိုင်းရှိနေပေါ့ဒါကိုကျွန်တော်တို့ကဥပမာတန်ဖိုးတွေတညီရဲကျွန်တော်တို့ပြင်နေတယ်ပေါ့နော်ဘယ်လိုပြင်မလဲဆိုရင်ပြင်ဖို့တော့ကဆိုရင်တော့ဥပမာဒီနှစ်တန်းပေါ့နော်ဒီနှစ်တန်းကိုကျွန်တော်တို့ပြင်မယ်ဆိုဒီနှစ်တန်းကိုဆက်လက်ပေးမယ်ဟုတ်ပြီနော်ဆက်လက်ပေးတာလွယ်လွယ်လေးပါအခုဒီအကွက်ကနေစပြီးတော့မှဘယ်အကွက်ထိလဲဒီအကွက်ထိကိုကျွန်တော်တို့ mouse လေးနဲ့နှိပ်ပြီးတော့ဒီလိုဆွဲသွားယူမယ်ဒါကဆက်လက်ပေးတာပဲကျွန်တော်တို့ဒီစာဒီပိုင်းဆက်လက်ပေးမယ်ဆိုရင်လည်းအပုံစံအတိုင်းပဲဇရာကိုကျွန်တော်တို့ဆက်လက်ပေးမယ်ဆိုရင်လည်းအပုံစံအတိုင်းပဲအဲ့တော့ဒီနှစ်တန်းကိုကျွန်တော်ကဆက်လက်ပေးချလိုက်ပြီဒီနှစ်တန်းကိုပဲကျွန်တော်ပြင်မယ်ပေါ့နော်ဥပမာဆိုပါစို့ဆိုတော့ဒီနှစ်တန်းကိုဆက်လက်ပေးပြီးတဲ့ခါကျတော့ဘယ်ကိုကျွန်တော်တို့သွားရမလဲဆိုရင်ဥပမာဒီအပေါ်မှာဆိုရင်ဒီမှာ table 2ဆိုတာပေါ်မယ်နော် table 2ဆိုတာပေါ်မယ်အဲ့အောက်မှာဆိုရင်ဒီမှာ design နဲ့ layout နှစ်ခုရှိမယ်ဗျအဲ့တော့ကျွန်တော်ဘယ်ထဲသွားရမလဲဆိုရင် layout ထဲကိုကျွန်တော်တို့သွားမယ်layout ထဲမှာဆိုရင်ကျွန်တော်တို့ဘာရှိမလဲဆိုတော့သူ့ရဲ့အောက်တက်မှာပဲရှိတယ်ဗျနော်အဲ့မှာဆိုရင် height နဲ့ width နဲ့ဆိုတာရှိတယ်ဟုတ်နော် width ရှိမယ် height ရှိမယ်ဆိုတော့အဲ့နေရာမှာအခုကကျွန်တော်တို့ကဒီအတန်းရဲ့အချင်းကျယ်ကိုပြင်ပါပါနော်အတန်းကိုကျွန်တော်တို့ပြင်မယ်ဆိုတော့ဘာနဲ့တော့ပြင်ရလဲဆိုတော့ဒီ height ဆိုတဲ့အကွက်ထဲမှာတော့ပြင်ပေးရတယ်အခုဒီမှာဆိုရင် 0.11 လို့သူကပေါ်နေပါနော်ဒါကိုကျွန်တော်ကဥမာအနေနဲ့ကျွန်တော်ဒီမှာတစ်ချက်နှိပ်လိုက်တယ်ဗျာနှိပ်ပြီးလို့ရှိရင်သူ့ကိုကျွန်တော်တို့က0.5 လို့ကျွန်တော်ရိုက်ထည့်ပြီးမယ်ပြီးလို့ရှိရင်ကျွန်တော် enter ခေါက်မယ်ဒါဆိုရင်သူကဘယ်လိုဖြစ်သွားလဲဆိုတော့ဒီအကွက်ဒီဆက်လက်ပေးထားတဲ့ဒီနှစ်ကွက်ပေါ့နော်ဒီနှစ်တန်းရောပဲတန်ဖိုးတညီတဲ့နဲ့သူဒီလဲ0.5အကျယ်ရှိတယ်ဒါဒီလဲ0.5အကျယ်ရှိတယ်တညီတယ်ဖြစ်သွားတာအဲ့တော့ကိုကတန်ဖိုးအဲ့လိုမျိုးတိတိကျကျလိုချင်တယ်ဆိုရင်တော့ဆက်လက်ပေးပြီးတော့တဲ့ခါကျတော့ဒီမှာတန်ဖိုးလာပြင်ပေါ့ row ဖြစ်တဲ့အတွက်ကျွန်တော်တို့ height မှာတော့ပြင်ပေးရတယ်တကယ်လို့ကိုက table တစ်ခုလုံးရဲ့ row တွေကိုပေါ့နော်တန်ဖိုးတညီရဲထားခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆို table တစ်ခုလုံးဆက်လက်ပေးဖို့လိုတာပေါ့ခုနကတော့ကျွန်တော်တို့ဒီမှာrow နှစ်ခုကိုပဲကျွန်တော်တို့ကဆက်လက်ပေးပြီးတော့ပြင်လိုက်တာဖြစ်တဲ့အတွက် row နှစ်ခုပဲပြောင်းလဲမှုဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးတော့ရှိပါတယ်အဲ့တော့နောက်တစ်ခုအနေနဲ့ခုနပြောခဲ့တဲ့ဒီ table တစ်ခုလုံးဖြစ်တဲ့အတွက်ကျွန်တော်တို့က table တစ်ခုလုံးဆက်လက်ပေးပေါ့နော်ဒီအစအနေအဆုံးထိကျွန်တော်တို့ဆက်လက်ပေးလိုက်မယ်အဲ့လိုပေးလို့ရတယ်လို့ဒီအပေါ်မှာကျွန်တော်တို့ table offset ဆိုတာရှိရဒါလေးတစ်ချက်နှိပ်ပြီနော်ဒါလေးကျွန်တော်တို့နှိပ်လို့လည်းရတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က 0.3 ဆိုရင်ဥပမာ 0.3 လောက်ကျွန်တော်တို့ရိုက်ထည့်ပြီး enter ခောက်ပေးလိုက်မယ် row ကိုတန်ဖိုးတညီရဲပေးပြီးတော့မှအချင်းကျယ်ပြင်အောင်တည်ပြီဆိုရင်တော့ကျွန်တော်တို့ column ကိုလည်းအပုံစံတိုင်းပဲကျွန်တော်တို့ပြင်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ column ပြင်ဖို့အတွက်ကြတော့ဒီမှာ width ဆိုတဲ့အကွက်မှာကျွန်တော်တို့သွားပြီးတော့ပြင်ပေးရမှာပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တို့ width တန်ဖိုးကိုဥပမာ0.2 လောက်ပြင်လိုက်မယ်ပေါ့နော်0.2 sorry 1.2 ဖြစ်သွားတယ်အဲ့တော့ 0.2 လို့ပြင်မယ်ပြီးရင် enter ခောက်လိုက်မယ်ဒါဆိုရင်ဒီမှာသူ 0.2 ဖြစ်သွားမှာပေါ့တကယ်လို့ကိုလိုချင်တဲ့အတိုင်းပေါ့နော်0.5 ဆိုလဲ0.5 ပေါ့ကိုလိုအပ်တဲ့ပုံစံအတိုင်းကိုကျွန်တော်တို့ဒီမှာဆက်လက်ပေးပြီးတော့မှတန်ဖိုးကျွန်တော်တို့ရိုက်ထည့်ပေးလိုက်လို့ရတာပေါ့နော်အဲ့တော့အဲ့လိုမျိုးဒါ column ဆိုရင်ကျွန်တော်တို့ကဘယ်လိုဖြစ်သွားပြီလဲဆိုတော့ဒါကျွန်တော်တို့ပေးလိုက်တဲ့တန်ဖိုးတိုင်းပေါ့နော်ဒါဆိုလဲ 0.5 ဒါဆိုလဲ 0.5 ပေါ့ 0.5 စီအကုန်လုံးဖြစ်သွားတယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့ကဒီစာရွက်အပြည့်ပေါ့နော်စာရွက်အပြည့်ပြန်ပြီးတော့မှချဲ့ခြင်းတယ်ပေါ့စာရွက်အပြည့်ပြန်ချဲ့ခြင်းတယ်ဆိုတော့ဒါကိုကျွန်တော်တို့ဒီလိုတစ်ခွက်ချင်းစီကျွန်တော်တို့ရွှေ့လို့ရတယ်ဟုတ်ပြီနော်အဲ့လိုမျိုးရွှေ့လို့ရတယ်ဒါပေမဲ့ကျွန်တော်ကအဲ့လိုမျိုးကြတော့အလုပ်ရှုပ်သွားပြီလေဆိုတော့ဒီတစ်ခုဒါကျွန်တော်ထပ်ပြီးတော့ဗာပြောမလဲဆိုတော့ဒီကျွန်တော်တို့ပေးလိုက်တဲ့အခုဒီစာရွက်ရဲ့ margin ပေါ့နော်ဒါဆိုတက်လက်မရှိရဒီဘက်ကိုလည်းကျွန်တော်တက်လက်မအထိရိုက်လို့ရတာဖြစ်တဲ့အတွက်အဲ့ဒါကိုကျွန်တော်ဘယ်လိုပြန်လုပ်မလဲဆိုတော့ဒီ table တစ်ခုလုံးကျွန်တော် select ပေးလိုက်မယ်အဲ့တော့ဘာလုပ်ရမလဲဆိုတော့ဒီမှာဒီ width နဲ့ height နဲ့ပြီးမှကျွန်တော်တို့auto fit ဆိုတာရှိတယ်ဒီ auto fit လေးတစ်ချက်နှိပ်မယ်ဗျအဲ့နေရာမှာဆိုရင်ကျွန်တော်တို့က auto fit window ဆိုတာရှိမယ်ဒါလေးတစ်ချက်နှိပ်မယ်ဒါဆိုရင်သူက table ကိုဒီစာရွက်အပြည့်ပေါ့နော်သူစာရွက်အပြည့်ဖြစ်တဲ့ဒီကိုသူကပြင်ပြီးမှချဲ့ပြီးတော့ကျွန်တော်တွေ့ရမယ်အဲ့တော့ခုနကကျွန်တော်တခုထပ်ပြောတာကဘာလဲဆိုရင် auto fit မှာသူက window အကြောင်းပေါ့နော် auto fit window ဆိုအဲ့လေးတည်သွားမယ်ထင်တယ်အဲ့တော့ဒါကကျွန်တော်တို့ဒီမှာ table ကိုအချင်းကျယ်ပြင်တာအချင်းကျယ်ပြင်ဆိုတဲ့နေရာမှာ
ကိုလိုအပ်တယ်လို့ပြင်အောင်လဲကျွန်တော်ပြောခဲ့ပြီးသားအခုဒီမှာတန်ဖိုးတင်ညီတဲ့ပြင်မယ်ဆိုရင် win the height မှာကျွန်တော်လာပြင်ပေးရတယ်မပြင်ခင်မှာကျွန်တော်တို့ကဆက်လက်ပေးရမယ်ဆိုတာလေးလည်းသိရမယ်ပြီးတော့တဲ့ခါကျတော့ဒီကျင်းသွားတဲ့ table ကိုကျွန်တော်တို့ကဒီစာမျက်နှာအပြည့်ပေါ့နော်ပြန်ပြီးတော့မှပြင်နေတယ်ဆိုရင်ဒီမှာ auto fit window ကနေတွားပြီးတော့မှပြင်ပေးရဆိုတာလေးကိုလည်းသိသွားမယ်ပေါ့ okay ခုနကကျွန်တော်တို့ auto fit window အကြောင်းကျွန်တော်တို့သိပြီဆိုရင်ကျွန်တော်တို့ auto fit မှာကြံခဲ့တဲ့ဘာလဲဆိုတော့ content နဲ့ auto fit column width ဆိုတာလေးရှိမယ်ပေါ့နော်ဆိုတော့အရင်ဆုံးနေကျွန်တော်ဒီမှာ auto fit content အကြောင်းကျွန်တော်တို့ပြောမယ် auto fit content ကျတော့ဘာကိုပြောရလဲဆိုရင်ဒီအထက်ထဲမှာကျွန်တော်တို့ရိုက်ထားတဲ့စာအပေါ်မှာမူတည်ပြီးတော့သူကအကျဉ်းကျပြင်တာကိုပြောတာဆိုတော့ဒီနေရာမှာကျွန်တော် example အနေနဲ့ဒီမှာကျွန်တော်စလုံးလေးဒီမှာဆို4လုံးရိုက်ထားတယ်ဒီမှာ5လုံးလောက်6လုံးလောက်ရိုက်ထားမယ်ပေါ့နော်ဒါကကျွန်တော် example အနေနဲ့ပြတာပါအဲ့တော့ဒီနေ့တစ်ခွက်နဲ့တစ်ခွက်ကကျွန်တော်တို့တန်ဖိုးမတူတဲ့အကြောင်းပြောတာလေအချင်းဒီမှာစာအနေများမတူတာကိုပြောတာโอเคเนาะအဲ့ပုံစံတိုင်းလေးကျွန်တော်တို့သွားမယ်ဆိုတော့အဲ့ဟာမှာကျွန်တော်တို့ကဘယ်လိုပြင်မလဲဆိုရင်ဒီထဲမှာရှိတဲ့စာပုံမှန်မူတည်ပြီးတော့အချင်းကျေကိုသူကကွက်တိလုပ်ချင်တာဟုတ်ပြီနော်အချင်းကျေကိုကျွန်တော်တို့ကွက်တိလုပ်ချင်တာဒါဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲဆိုတော့ဒီအကွက်တွေကိုကျွန်တော်တို့ select ပေးလိုက်လို့ရတယ်ဟုတ်ပြီနော် select ပေးလိုက်မယ်ပြီးတော့တဲ့ခါကျမှကျွန်တော်တို့ဒီမှာ auto fit ဆိုတာရှိတယ်အဲ့ဒီမှာ auto fit content လေးကျွန်တော်တို့တစ်ချက်ရွေးမယ်ဟုတ်ပြီ auto fit content ကျွန်တော်တို့ရွေးလိုက်တဲ့နဲ့ဒီမှာကိုယ့်အထက်ထဲမှာထည့်ထားတဲ့စာပုံမှန်မူတည်ပြီးတော့သူကဒီဟာတွေကိုသူကauto ပြောင်းသွားတာပဲဗျနော်auto အချင်းကျဲသူ့ဘာသူညှိသွားတာတကယ်လို့ဒီအပေါ်မှာကျွန်တော်တို့3လုံးရှိရဆိုပေမဲ့ကျွန်တော်တို့ဒီအောက်ကတဒန်းမှာကျွန်တော်တို့ကဥမာဒါမျိုးကျွန်တော်တို့ပြင်လိုက်တယ်ဆိုရင်အကွက်ကလည်းသူကသူ auto အချင်းကျဲတွေသူကညှိသွားမယ်ပေါ့နော် okay ဒါဆိုရင်ဒီမှာကျွန်တော်တို့auto fit ဆိုတဲ့နေရာမှာကျွန်တော် content auto fit content အကြောင်းကိုနားလည်မယ်လို့ထင်ပါတယ်ဗျ content ဖြစ်တဲ့အတွက်သူကအထက်ထဲစာပုံမှာမူတည်ပြီးတော့သူကအချင်းကျဲ auto ညှိပေးတဲ့ဟာကိုတီးပြရမယ်okay เนาะဒါဆိုရင်ဒီ auto fit content အကြောင်းလေးကိုနားလည်မယ်ထင်ပါတယ်ဗျ okay ဒီတစ်ခါကျွန်တော်တို့ဗာဆက်ပြောမလဲဆိုရင် table အတွင်းမှာရှိတယ်ကျွန်တော်တို့ cell တွေပေါ့เนาะဒီအကွက်တွေကိုကျွန်တော်က cell လို့ခေါ်တယ်เนาะဒီမှာ C ရဲ့ cell ဆိုတော့ဒီ cell တွေကိုကျွန်တော်တို့ကsplit လုပ်မယ်ဒါမှမဟုတ် cell တွေကိုကျွန်တော်တို့ match လုပ်မယ်ပေါ့เนาะပေါင်းမယ်ခွဲထုတ်မယ်စသဖြင့်အဲ့မျိုးလေးကျွန်တော်တို့လုပ်မယ်ပေါ့ဆိုတော့ဒါအခုကျွန်တော်တို့နံပါတ်3နံပါတ်3ကကျွန်တော်တို့ဒီမှာ match cell ပေါ့เนาะ match cell ကို split cell split table ပေါ့เนาะအဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်ဆက်ပြီးတော့မှပြောပြပေးမယ်အရင်ဆုံးအနေနဲ့ကျွန်တော်ဒီမှာထည့်သွင်းထားတဲ့ဒီအကွက်တွေကိုပေါ့เนาะဒီ table တွေကိုsorry cell တွေကိုကျွန်တော်တို့ကပေါင်းမယ်ပေါ့ဆိုပါစို့ဆိုတော့ example အနေနဲ့ကျွန်တော်ဒီမှာဥပမာအနေနဲ့ပဲကျွန်တော်ပြမယ်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကဥပမာဆိုပါစို့ဒီ၄ကွက်ပေါ့เนาะဒီ၄ကွက်ကိုကျွန်တော်ကဒီအထက်မှာရှိတဲ့ဒီမြင်းကိုကျွန်တော်မလိုချင်ဘူးဒီအကွက်ကို၄ကွက်ကိုကျွန်တော်တစ်ခွက်အထက်အနေနဲ့ပဲကျွန်တော်လိုချင်တယ်ဆိုတော့အဲ့ဟာကိုကျွန်တော်ဘယ်လိုလုပ်မလဲဆိုရင်ဒီ၄ခွက်ကိုကျွန်တော် select ပေးလိုက်မယ်ဗျ select ပေးသွားလို့ရှိရင်တော့ဒီမှာဒီ match ဆိုရတဲ့ အုပ်စုလေးရှိမယ်ပေါ့နော်အဲ့အုပ်စုမှာဆိုရင်ကျွန်တော်ဒီမှာ match cell ဆိုတာရှိရယ် match လုပ်တယ်ဆိုတော့ပေါင်းတော့ပြောနော်ဆိုတော့ဒီ match cell ဆိုတာလေးကျွန်တော်တစ်ချက်နှိပ်မယ်အဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော် select ပေးလိုက်တဲ့အကွက်၄ခွက်ဒီအထက်ထဲကမြင်းချောင်းတွေကျွန်တော်ပျောက်သွားပြီးတော့မှဒီအကွက်ဒီသူကတစ်ခွက်တည်းဖြစ်သွားတယ်ပေါ့ဒါကကျွန်တော်တို့ပေါင်းလိုက်တယ်ဆိုတာကိုပြောတာတကယ်လို့ကိုကဒီအောက်ဘက်မှာဆိုပါစို့ဒီနှစ်ခွက်ကိုကျွန်တော်ပေါင်းမယ်ဆိုရင်လည်းအဲ့နှစ်ခွက်ကို select ပေးမယ်ပြီးရင် match cell ဆိုတာလေးကျွန်တော်တစ်ချက်နှိပ်မယ်ဒါဆိုရင်နှစ်ခွက်ဒီနှစ်ခွက်မဟုတ်တော့ဘဲနဲ့တစ်ခွက်ပဲဖြစ်သွားလိမ့်မယ် okay ဒါဆိုရင်တော့ဒီ match cell အကြောင်းလေးကိုနားလည်မယ်ထင်ပါတယ်ဗျာနော် okay ဒီတစ်ခါတော့ကျွန်တော်တို့ဒီမှာ split cell အကြောင်းလေးပြောမယ်ပေါ့နော် split cell ကိုကြတော့ကျွန်တော်တို့ဘယ်နေရာမျိုးတွေမှာကျွန်တော်တို့သုံးလို့ရလဲဆိုရင်တစ်ချက်ကြည့်ပါဗျာနော်အခုဒီမှာဆိုရင်ခုနကျွန်တော်တို့ဒီမှာဒီ၄ခွက်ကိုပေါင်းခဲ့တယ်ပေါ့နော်ဒီ၄ခွက်ကိုကျွန်တော်တို့ပေါင်းခဲ့တာဖြစ်တဲ့အတွက်ဒီအကွက်ထဲကိုကျွန်တော်တစ်ချက်နှိပ်တယ်ပေါင်းထားတဲ့ကွက်ထဲကိုပေါ့နော်ဆိုတော့အဲ့မှာကျွန်တော်တို့ဒီမှာ split cell ဆိုတာလေးကျွန်တော်တစ်ချက်နှိပ်မယ်ဗျနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာသူဘာလဲဆိုတော့ဒီမှာ number of column ရှိတယ် number of row ရှိတယ်ဆိုတော့ပြောချင်တာကဒီအကွက်ထဲမှာကျွန်တော်တို့ကrow ဘလောက် column ဘလောက်ကိုကျွန်တော်ထည့်မယ်ပေါ့အဲ့လိုမျိုးပြောချင်တာဆိုတော့ example အနေနဲ့ကျွန်တော်ဒီနေရာမှာ number of column ကိုကျွန်တော်တို့က number of column ကို3 column လုပ်ပလိုက်မယ်ကွာပြီးတော့တဲ့ခါကျတော့ဒီမှာ number of row ကိုကျွန်တော်တို့က number row ကိုကျွန်တော်ဒီမှာဘလောက်နဲ့ထားမလဲဆိုတော့ number row 2ထည့်လိုက်မယ်ဗျဆိုပါစို့เนาะဟိုဒါဆိုရင်ကျွန်တော်တို့ okay လေးတစ်ချက်ပေးလိုက်မယ်ဆိုတော့အဲ့ table ထဲမှာခုနကျွန်တော်တို့ခေါ်လိုက်တဲ့ number of column 1 column 2 column 3 column ဖြစ်သွားတယ်ပြီး number row ကကျတော့ဒီမှာ1တန်း2တန်းပြန်ထည့်ပြီးသွားတယ်ဟုတ်ပြီနော်အဲ့လေးကိုနားလည်မယ်ထင်ပါတယ်ဗျဆိုတော့ပြီးသွားတဲ့ခါကျတော့ကျွန်တော်တို့ဒီမှာဆိုပါစို့ဒီနေရာမှာပေါင်းထားတဲ့နေရာမှာတစ်ချက်ရှိရပါတော့ဒီဟာလေးထည့်တဲ့ကိုလည်းကျွန်တော်တို့ကဘာထည့်မလဲဆိုရင် split cell ပေါ့နော်အဲ့ထည့်ကိုကျွန်တော်တို့ထည့်မယ်ဆိုတော့ number of column ကျွန်တော်တို့ဥမာ5
column ကျွန်တော်ထည့်မယ်ပေါ့နော် number row ကျတော့ကျွန်တော်3 row လောက်ထည့်လိုက်မယ်ဆိုပါစို့ပြီးတော့ okay ဒါဆိုရင်အဲ့ table တဲ့ဒီခုနဒီအကွက်ထဲမှာဆိုရင်သူကခုနကျွန်တော်ထည့်လိုက်တဲ့ဒါလေးတွေကိုသူကထည့်ပြီးသွားတာဟုတ်ပြီနော်အဲ့လိုမျိုးလေးကျွန်တော်တို့နားလက်ဒီလိုမျိုးထည့်လို့ရတဲ့အကြောင်းကိုသိသွားလိမ့်မယ်ဗျာနော်ဆိုတော့ဒါလေးကိုကြည့်ပြီးတော့မှကိုလိုအပ်တဲ့ပုံစံအတိုင်းကိုကျွန်တော် split လုပ်လိုက်မယ်ဆိုရင်လုပ်တတ်မယ်ထင်ပါတယ်ဗျာနော်အဲ့တော့ဒီညမှာကျွန်တော်တို့ဥမာဒီတစ်ခွက်ကိုကျွန်တော်9ခွက်ဖြစ်အောင်လုပ်ချင်တယ်ဆိုရင်လည်းရတယ် split cell နဲ့ကျွန်တော်တို့တွားမယ်အဲ့တော့အဲ့နေရာမှာ number column မှာ3 number row နေရာမှာလည်းကျွန်တော်တို့3ပြင်လိုက်မယ်ပြီးတော့ကျွန်တော်တို့ okay ပေးလိုက်မယ်ဒါဆိုရင်ဒီမှာဒီတစ်တိုင်းနှစ်တိုင်းသုံးတိုင်းပြီးအတန်းကလည်းကျွန်တော်တို့3တန်းဖြစ်သွားလိမ့်မယ်ဒါဆိုရင်9ခွက်ဖြစ်သွားပြီပေါ့โอเคနော်ဒီ split cell အကြောင်းလေးလည်းနားလည်မယ်ထင်ပါတယ်ဒါလေးကလည်းအသုံးဝင်တယ်ပေါ့နော်โอเคဒါဆိုရင်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဗာကြံမလဲဆိုတော့ဒီမှာ split table ဆိုတာရှိတယ် split table ကိုကျွန်တော်ဘာပြောလဲဆိုတော့အခုကျွန်တော်တို့လုပ်နေတာဒီ table တစ်ခုအတွင်းထဲမှာပဲကျွန်တော်တို့အလုပ်လုပ်နေတာဟုတ်ပြီနော်အဲ့ဒါကိုမှကျွန်တော်တို့ကဒီ table ကိုကျွန်တော်ကခွဲထုတ်ခြင်းတယ်ပေါ့နော်ခွဲထုတ်ခြင်းတယ်ဆိုဘယ်လိုလုပ်မလဲဆိုတော့အခုကျွန်တော်တို့ကဘယ်လိုခွဲထုတ်မလဲဆိုတော့ဒီ3တန်းပေါ့နော်ဒီအပေါ်က3တန်းကိုကျွန်တော်က table တစ်ခုအနေနဲ့ထားလိုက်မယ်ဒီအောက်ကရှိတဲ့ဟာကိုကျွန်တော်ကနောက်ထပ် table တစ်ခုအနေနဲ့ကျွန်တော်တို့ခွဲထုတ်ခြင်းတယ်ပေါ့ဆိုတော့ဒါလေးကိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်အခုမှကြည့်ကြည့်ပါနော်ကျွန်တော်ဒါလေးတစ်ချက်နှိပ်ထားရဲဆိုပါစို့ဒါလေးကိုကျွန်တော်ဒီမှာ split table လေးတစ်ချက်နှိပ်လိုက်တယ်နှိပ်လိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့ဒီအခုနှိပ်ထားတဲ့နေရာနေပြီးတော့မှသူကစပြီးတော့မှ table နောက်တစ်ခုသူကခွဲထုတ်သွားတယ်ဆိုတော့ပြောချင်တာကကျွန်တော်တို့က table ဒီတစ်ခုဒီမှာတစ်ခုနှစ်ခုဖြစ်သွားပြီကွဲသွားပြီပေါ့နော်ဒီနေရာမှာသူကဒီ table နှစ်ခုဒီအဆက်မဟုတ်တော့ဘဲနဲ့နှစ်ခုကတစ်ခု sorry တစ်ခုကနေနှစ်ခုဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးဖြစ်သွားလိမ့်မယ်ဒါကကျွန်တော်တို့ဒီမှာ split table အကြောင်းပြောခဲ့တာ okay ဒါဆိုတော့ table လေးနှစ်ခုကကွဲသွားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဒီကွဲသွားတဲ့ table နှစ်ခုကိုကျွန်တော်တို့ပြန်ပြီးတော့မှset ချင်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုပြန်ပြီးတော့မှလုပ်မလဲပေါ့ဒါလေးကျွန်တော်ပြောပြမယ်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီမှာဒီကြားထဲမှာကျွန်တော်တစ်ချက်နှိပ်လိုက်တယ်ပေါ့နော်နှိပ်ပြီးလို့ရှိရင်ကျွန်တော် keyboard မှာ delete ဆိုတဲ့ key ရှိရယ်နော် delete ဆိုတဲ့ key လေးကိုကျွန်တော်တစ်ချက်နှိပ်ချလိုက်နှိပ်ချလိုက်လို့ရှိရင်အဲ့နှစ်ခုကငိုမူလပုံစံအတိုင်းပြန်ပြီးတော့ပေါင်းသွားတော့ကျွန်တော်တွေ့ရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာback cell ရယ် split cell ရယ် split table ရယ်အကြောင်းပေါ့နော်ဒီဟာလေးတွေကျွန်တော်တို့နားလည်သွားမယ်လို့ထင်ပါတယ်ဗျအဲ့တော့ video file နည်းနည်းလေးရှည်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီပထမတစ်ပိုင်းအနေနဲ့ကျွန်တော်တို့ဒီလောက်ပဲပြောသွားမယ်ပေါ့နော်ဆိုတော့ channel table နဲ့ပတ်သက်တာကိုကျွန်တော်ဒုတိယတစ်ပိုင်းမှာဆက်ပြီးတော့မှကြည့်ပြပါဗျ